မိုးကုန်းမြို့တိုင်တိုက်ပွဲအတွင်းဒေသခံအရက်သားပြည်သူ33ယောက်သေဆုံးပြီး59ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ PSRF TNR ကပြောပါတယ်။စစ်ကောင်စီတပ်ကအရက်ဖက်ဦးတည်တိုက်ခိုက်မှုတွေကိုလှုံ့ဆော်ခဲ့တာကြောင့်မိုးကုန်းဒေသခံတွေထိခိုက်တေဆုံးခဲ့ရတာဖြစ်ပြီးတိုက်ပွဲအတွင်းစစ်ကောင်စီတပ်က၄ကြောင်းတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုနဲ့အတွဲလိုက်ဒရုန်းပစ်ခတ်မှုတွေကိုလှုံ့ဆော်ခဲ့တယ်လို့ PSRF TNR ကပြောပါတယ်။ထိခိုက်သေးဆုံးတဲ့အထင်းမှာအမျိုးသား14ယောက်အမျိုးသမီး6ယောက်ကလေး9ယောက်တို့ဖြစ်တယ်လို့ TNR ကပြောပါရယ်။ဒါအပြင်ဖုန်ကြီးကြောင့်၄ကြောင်းလေရင်ဘုံစားထိမှန်ပျက်စီးခဲ့တယ်လို့လူနေအိမ်29လုံးလည်းမီးလောင်ပျက်စီးခဲ့တယ်လို့ PSRF TNR ကဇွန်လ25ရက်နေ့ကထုတ်ပြန်ချက်ထဲမှာရေးသားထားပါရယ်။မိုးကုန်းမြို့တိုင်းတိုက်ပွဲအတွင်းစစ်တုံးပန်းအယောက်30ကျော်နဲ့လက်နက်ခဲရဲအမြောက်များကိုလည်းတင်းစီရမိခဲ့တယ်လို့ PSRF TNR ကပြောပါရယ်။မိုးကုတ်ရှိစစ်ကောင်စီတပ်စခန်းတွေကို PSRF TNR ပူးပေါင်းတပ်တွေက2029စစ်စင်ရေးဒုတိယပိုင်းအဖြစ်ဇွန်လ25ရက်နေ့မှာစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးတရင်ဘက်၄ဘက်အကြားဇွန်လ24ရက်နေ့ညနေ9:00မှာမိုးကုတ်မြို့ကိုအလုံးစုံသိမ်းပိုက်ရရှိခဲ့တယ်လို့ဆိုပါတယ်။